ကူလေးတို့ဟာကြပန်းမယ်အလောက်ဆောင်ပေါ့နော်အရင်တော့လဲလောက်တယ်နောက်ပိုင်းမှာလဲလောက်ငန်းနဲ့ပတ်သက်လို့အဆင်မပြေလို့ပေါ့နော်ကြံတဲ့အလောက်တွေနေစားလောက်တွေလောက်တယ်စိုက်ကားတွေနင်းတာပေါ့ကိုကိုဗစ်ကလာဆိုပိုအဆင်မပြေဘူးပေါ့မိသားစုက6ယောက်ရှိကြံတာတော့စားတဲ့လူပေါ့ခက်ခဲတွေရှိတာပေါ့အခုလောက်ကိုင်အလောက်ကန်လေးရှားပါတာတကြောင်ပေါ့နော်နောက်တော့ယောဂကာလဖြစ်တဲ့ကြောင်ဥပမာစိတ်ကနင်းလို့ရှိရင်လည်းအဆင်မပြေဘူးပေါ့1500ဆိုမိသားစု6ယောက်နဲ့ဆိုလို့ရှိရင်ဘယ်လိုမှအဆင်မပြေဘူးပေါ့နော်ဒီလိုပဲအဆင်ပြေတဲ့ကြားမှာယောဂန်လှုပ်ရှားပြီးတော့ဒီတိုင်းပဲမျှစားနေကြတာပေါ့နော်ဒီလိုပဲပေါ့လိုက်ပြီးတော့ဟိုလှုပ်ဒီလှုပ်နေပဲတနေ့တာကုန်ခန်းသွားတာပေါ့ဒီလိုပဲဖြည့်ရှင်းသွားရတာပေါ့ရှိတာလေးနဲ့မျှအောင်စားရတာပေါ့ပင်မနဲ့လူပင်မနဲ့စိုက်လေးပင်မနဲ့ပေါ့အားလုံးအဆအဆရရမဖြစ်တော့အဲ့ရမြေမရှိလို့လဲပြောလို့ရသို့တော်လည်းပဲအချိန်လေးမျိုးကျတော့ဒီဘက်မှာအဲ့ဒီဆောက်တာတော့အင်္ဂလီတွေဆောက်တာတော့ပေါ့အဲ့ဒီအချိန်ကျတော့သူတို့ထောက်ပါကြီးပေးတဲ့အချိန်ကမှပထမတစ်ချက်ဆံပေးတယ်ဒါရမမလောက်မလောက်ဘူးဆံတစ်ချိန်ပေးတယ်မလောက်မလောက်ဘူး၄ချိန်ရှိပြီသူတို့ပေးတယ်၄ချိန်ရှိပြီဆိုနောက်တစ်ခါ1000ကျော်တစ်ချိန်ပေးတယ်ဒီဆင်းရဲသားတို့မပေးဘဲနဲ့တချို့ပတ်စံရှိတဲ့လူက၄ချိန်လုံးလုံးရတဲ့ပုံကိုယ်လေးရှိတယ်ဥပမာဆိုလို့ရှိရင်ဟိုတဲ့ဟိုဘက်ရက်ွက်တောင်းလို့ပါလို့ညာလို့ဆိုပတ်စံရှိတဲ့လူတွေအတိုင်းဝိုင်းနေပေါ့ပေးတဲ့လူရှိတယ်အဲ့ဒါကိုဦးလေးတို့ကတိုက်ပြီးတော့သဘောမကျဘူးသဘောမကျတဲ့အပြင်မှာမျှတောက်လို့ယူစားတာပေါ့နော်ဦးလေးတို့ခံစားရတာကရတာဆိုတာတော့မျက်နှာကြည့်ရဟင်ပတ်ပါဆိုသလိုပါပဲပေါ့ကိုလူတွေကိုပေးကြမှာပေါ့ဒီလိုပဲမြင်တယ်ဒီလိုပဲဖြစ်နေတယ်။နောက်မုတ်ဆိုးမတွေရှိတယ်။မုတ်ဆိုးမတွေဆိုတော့ဒီဘက်အတန်းမှပြောမယ်ဆိုမုတ်ဆိုးမကြီးပဲ။ကိုယ့်ရဲ့ဒီတကယ်နုံပါတဲ့လူအမှန်ကန်ကြတော့တယောက်မှမရရှိဘူး။ဘိုဘက်ချမ်းအန်းတော့ရတယ်ဆိုတော့ဒါလည်းနီလန်းတဘာဝမကြောက်။ငါလူမှငါလူဆိုတဲ့အနေထားမျိုးဖြစ်တော့ဒါကြောင့်မို့မကြတာ။အဲ့ဒီထောက်ပတ်ကြီးသုံးတရာမြတ်ရခဲ့မယ်ဆိုရင်ဦးလေးတို့တော့ဘယ်လောက်များအဆင်ပြေသွားမလဲဦးလေးတို့တော့ဆိုရင်ဥပမာဆို1000 2000ရလို့ရှိရင်ဦးလေးတို့တော့မရှိတဲ့လူတွေကတော့1500ဆာတလားဆာတော့သူ့အနေနဲ့သူဘာနဲ့ဆက်ဆက်အဆင်ပြေမှာပေါ့အဲ့တော့အစိုးရဘာပဲထောက်တော့ထောက်ပတ်ထောက်ပတ်ဆံပဲထောက်ပတ်ထောက်ပတ်ငွေကြေးပဲထောက်ပတ်ထောက်ပတ်အဓိကမခွဲကြမနဲ့ဆင်းရဲမရှိတဲ့နုံပါတဲ့လူကိုဦးစားပေးဖို့အဲ့လူကိုထိထိရရအောင်လှုပ်ပေးဖို့နော်ကြာနဲ့လူကဟိုရှိလျက်နဲ့ရတာမဖြစ်စေခြင်းဘူးဒီလိုဟာမျိုးတွေဟိုဆိုထိတိရပပူပီးဖို့ပဲလူချင်းမျှတာကိုရေးခြင်းမမျှတာတော့ဦးလေးတော့ကဒီကလူတွေခံစားနေရမယ်သူတို့တော့ရတယ်ငါမရဘူးဆိုတော့နာကြီးကြက်တော့ရှိတယ်